ยอดเก่งနေမင်းတပ်မျိုးမှာကျင်းပနေတဲ့66ကြိမ်မြောက်ချင်းမျိုးသားနေအခမ်းအနားပဲဖြစ်ပါတယ်။ချင်းမျိုးသားတပ်ဦး CNF နဲ့မြန်မာအစိုးရတို့ကြာအပြည့်ရပြီးတဲ့နောက်ပိုင်းချင်းပြည်နယ်အစိုးရနဲ့ CNF တို့ပူးပေါင်းပြီးကျင်းပတဲ့ချင်းမျိုးသားနေအခမ်းအနားလည်းဖြစ်ပါတယ်။အရင်ကချင်းမျိုးသားနေကိုတရားဝင်ကျင်းပလို့မရခဲ့ပဲချင်းပြည်နယ်နေလို့သတ်မှတ်ထားရကနေ CNF အပြည့်ရပြီးတဲ့နောက်ပိုင်းမှာမြန်မာအစိုးရကချင်းမျိုးသားနေဆိုပြီးတော့ကျင်းပခွင့်ပြုလာခဲ့တာပါ။CNF ဟာ2012ခုနှစ်ဇန်နဝါရီလအတွင်းမှာအပြစ်ခတ်ရစရေးသဘောတူညီချက်ကိုပြည်내အစိုးရနဲ့လက်မှတ်ရေးထိုးခဲ့ပြီးမေလအတွင်းမှာတော့ပြည်ထောင်စုအဆင့်ပြစ်ခတ်ရစရေးကိုလက်မှတ်ရေးထိုးခဲ့ပါတယ်ဒီတော့တနိုင်ငံလုံးအတိုင်းအတာအနေနဲ့အပြစ်ရပြီးတဲ့နောက်ပိုင်းမှာ CNF အနေနဲ့ဘယ်လိုရပ်တည်သွားမလဲဆိုတာကလည်းစိတ်ဝင်စားစရာပါ CNF အနေနဲ့အမျိုးသားရေးနိုင်ငံရေးလုပ်တဲ့ပါတီဖြစ်တယ်ပါတီနိုင်ငံရေးတွေဝင်ဖို့စိတ်မပူပါဘူးဗီဒီယိုလွတ်လပ်မှုဗီဒီယိုရဲ့ခံစားရမယ့်ကိစ္စတွေနောက်ကျွန်တော်တို့ဒီပြည်ထောင်စုကြီးကိုကျွန်တော်တို့အားလုံးစုပေါင်းတည်ဆောက်ထားနေနေပြီအဲ့ဒါလို့ပြည်ထောင်စုတွေတည်ဆောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ပါစရာမလိုတော့ဘူးချင်းမျိုးသားတပ်ဦး CNF ကို1988ခုနှစ်မတ်လ20ရက်နေ့မှာစတင်တည်ထောင်ခဲ့တာပါအဲ့ဒီကနေတောက်လျှောက်လက်နက်ကင်တိုက်ပွဲဝင်ခဲ့တဲ့အဖွဲ့လည်းဖြစ်ပါတယ်CNF အနေနဲ့တော့တိုင်းသာစီလုံးညီညွတ်ရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းတွေအောင်မြင်ခဲ့ရင်လက်နက်ဆက်ကင်မှာမဟုတ်တော့ဘူးလို့ပြောပါတယ်တစ်ဖက်မှာတော့ကျွန်တော်တချို့ကတော့စဉ်းစားတယ်ကျွန်တော်တို့ဒီ federal technology ကျွန်တော်တည်ဆောက်ဖို့လိုတယ်လို့တချို့ကအမြင်ရှိပါတယ်အဲ့တော့အဲ့ဒီအမြင်ပေါ်မှာကျွန်တော်တို့တက်မတော်အနေနဲ့မြန်မာတက်မတော်အနေနဲ့ကျွန်တော်တို့ဒီစဉ်းစားတဲ့နေရာမှာတမျိုးထင်ကောင်းထင်နေမယ်အသိကြီးများပြန်တည်ဆောက်မလားဆိုတဲ့အမြင်ပေါ်တယ်အဲ့ဒါမဟုတ်ပါဘူးကျွန်တော်အရင်တည်းကလည်းကျွန်တော်ရှိခဲ့ပူပီးသားပါကျွန်တော်တက်မတော်မှာဒီကချင်တက်ရင်နေရှိသလိုချင်းတက်ရင်နေရှိပါတယ်ဟောပမာတက်ရင်လည်းရှိတာပါပဲကြရတက်ရင်လည်းရှိတယ်ဒီတော့အဲ့ဒီလိုမျိုးကျွန်တော်တိတ်တိတ်ဝဝနဲ့လောက်ကြဖို့ပဲရှိပါတယ်ချင်းပြည်သူလူထုအနေနဲ့ချင်းမျိုးသားတက်ဦးဟာဆိုရင်အပြစ်ရက်ပြီးတဲ့နောက်ပိုင်းမှာသူတို့ဒေသအတွက်ထူးခြားတဲ့ပြောင်းလဲမှုတွေကိုလုပ်ပေးနိုင်လိမ့်မယ်လို့ယုံကြည်နေကြပါတယ်ကျွန်တော်တို့ဟာခပ်ပြည်သူလူထုကတော့CNF ဒီဘက်ကြည့်ကြတယ် CNF ကကောင်းဆောင်ပိုင်းလူကြီးတွေအားလုံးဒီမှာလာပြီးတော့မှအစိုးရဝန်ထမ်းတော့ဝန်ကြီးတွေလောက်အဲ့ဒီမှာပဲပြောမယ်အဲ့ဒါမျိုးဆက်လက်နေရှိကြတယ်အဲ့ဒါကြောင့်ပြည်သူလူထုက CNF ဒီကိုတော်တော်လေးအားကိုးတယ်ယုံလဲယုံကြည်တယ်ပြည်သူလူထုကကျွန်တော်တို့ရဲ့လူမျိုးအတွက်တတိရှိရှိနဲ့ရည်တည်နိုင်မဲ့လူတွေကိုတော်တော်လေးစိတ်ထဲမှာပြောနေကြတယ်ပေါ့စံပြည်သူလူထုအနေနဲ့အစိုးရဘက်ကနေထိရောက်စွာမလုံဆောင်ပေးနိုင်တဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေအတွက် CNF ညာလုပ်ပေးနိုင်လားဆိုပြီးတော့မျှဝေနေကြတာပါ CNF အပေါ်အမြင်သဘောထားနဲ့ပတ်သက်ပြီးတော့ချင်းမျိုးသားဒီမိုကရက်တစ်ပါတီကဆလိုက်ကျဲအိုဘစ်ထောင်ကအခုလို့ဆိုပါတယ်ဒါသူတို့လက်နက်ကင်ချင်းကိုကျွန်တော်အနေနဲ့ဒီဆိုရာကတော့ဒီမလွေးမချောင်းတာဟိုဖက်ဒရယ်အတွက်သူတို့လက်နက်ကင်ချင်းဆိုပြီးတော့ကျွန်တော်ကအတိမတ်ကိုထားပြတာလေအဲ့တော့ဒါမဲ့တခုဟောပေါ့သူတို့တခုချင်းတခုချင်းသူတို့စီမံကိန်းတခုချင်းတခုချင်းသူတို့ရဲ့လောက်ဆောင်ချက်ချင်းဟိုတူတူရောက်ချင်းပေါ့လေဟိုပုဂ္ဂိုလ်တူချင်းအလုံးရဲ့လောက်ဆောင်ချက်တွေဒီရက်တွေချက်တွေကိုအကုန်လုံးသဘောတူတယ်ဆိုတာတော့မဟုတ်ဘူးပေါ့လေလက်ရှိအနေအထားရတော့ CNF နဲ့ချင်းမျိုးသားဒီမိုကရက်တစ်ပါတီတို့ဟာအပြည့်ရပြည့်ရနောက်ဖြစ်လာမဲ့နိုင်ငံရေးဆွေးနွေးပွဲတွေမှာခြားပြရမယ်ဖက်ဒရယ်ကိစ္စတွေအတွက်ဆွေးနွေးညှိနှိုင်းမှုတွေလည်းလောက်ဆောင်နေတယ်လို့ဆိုပါတယ်ဟိုပြောမယ်ဆိုရှင်ဒီအစိုးရစီရောက်တော့မှာနော်နိုင်ငံတော်ဒီဒီလုံကဲတော့တုံးညီလာခံကြည့်ရောက်တော့မှာပြောမယ်ဆိုရှင်ပမာရရှိမှာရောက်တော့မှာနော်ကျွန်တော်ကဒီကျွန်တော်တောင်းဟိုဒီကျွန်တော်အဒီပဲဖွင့်ဆိုထားတဲ့ချက်ဘာဖဒရယ်ပမာကျွန်တော်ဒီပဲဖွင့်ဆိုချက်တွေမတူညီဘူးဆိုလို့ရှိရင်လည်းမကောင်းဘူးအဲ့ဒါကြောင့်ကျွန်တော်ကဒီကြားထဲမှာလည်းကျွန်တော်နှိမ့်နှိုင်းနေပါတယ်နိုင်ငံရေးအရာဘယ်လိုနည်းနဲ့ကျွန်တော်ဘုံရစီချက်တွေရနိုင်တယ်ဆိုတဲ့ဟာလည်းကျွန်တော်လောက်ဆောင်တော့မှာချင်းမျိုးသားတပ်ဦး CNF အနေနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်တဲ့အထိကြိုးပမ်းသွားကြမယ်လို့ပြောဆိုသွားပါတယ်ရှင်။ကျွန်တော်အနာဂတ်ပြည်ထောင်စုကိုဖက်ဒရယ်ပြည်ထောင်စုကြီးနဲ့တည်ဆောက်မယ်။နောက်ကျွန်တော်တို့ဒီပြည်သူတွေကကိုယ့်ရဲ့နေမင်းမှာကိုယ့်ရဲ့ပြည်နေမှာသူတို့ဟာအချုပ်အခြာအနာပိုင်ဖြစ်ရမယ်။ဒါဒီဖြစ်လာလို့ရှိရင် CNF အနေနဲ့ကျွန်တော်တောင်းအားတော့ပြီးသွားပြီလို့ကျွန်တော်ယူဆပါတယ်။